ဒီကျွန်တော်ပေးထားတဲ့ကောင်းစဉ်က UNG နဲ့တော်လန်ရေးအင်အားစုများအားလုံးရိုးသားပေးကြပါဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာက၄မျိုးဖြစ်ပါတယ်နည်းနည်းရှင်းပါမယ်တိကျံပြီးတော့နားထောင်ပေးကြပါအမှန်တယ်မှားတယ်ကိုလည်း comment မှာကျွန်တော်တို့ဝိုင်းပြီးတော့ဆွေးနွေးလို့ရပါတယ်ဗျအဲ့တော့ကျွန်တော်ဒီနေ့ပြောပြချင်တဲ့အကြောင်းအရာက၄မျိုးရှိပါတယ်အားလုံးမင်္ဂလာပါFreedom of Myanmar channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အမျိုးကကျွန်တော်တို့ဒီစကိုင်းရဲ့အခြေအနေကိုကျွန်တော်တင်ပြလိုပါတယ်။အကျွန်တော်တို့မြန်မာနိုင်ငံသားတွေကအများစုကမြန်မာမွေးကလေးကနော်လူမန်းတိတက်စာရွယ်ကလေးကမြန်မာပြည်မှာနေရတယ်ကိုနဲတယ်။နိုင်ငံသားမှာပဲထွက်ပြီးနေနေရတယ်အလုပ်လုပ်နေရတယ်ဘာလို့လဲဆိုတော့ခေတ်ကာလတခြားလုံးကပြည်သူလူထုကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့စစ်အာဏာရှင်တွေနဲ့ပဲတိုးခဲ့တော့ကျွန်တော်တို့လူမန်းတိတက်စာရွယ်ကလေးကနော်ပညာလေးမတော့တစ်ခေါက်တင်ပြီးတော့ကျွန်တော်တို့အားလုံးနိုင်ငံများမှာပဲရွှေ့ပြောင်းနေခဲ့ကြတော့မြန်မာနိုင်ငံရဲ့ရေမြေအခြေအနေတွေကိုကောင်းကောင်းမွန်မွန်သိတဲ့လူတွေအင်မတန်မှနဲပါတယ်။အဲကြောင့်ကျွန်တော်ဒီနေ့စကိုင်းရဲ့အခြေအနေကိုကျွန်တော်ပြောပြလိုပါတယ်။ဒါကလည်းဒီကနေ့အွန်လိုင်းမီဒီယာပေါ်မှာဖြစ်ပေါ်နေတဲ့ဒီတော်လန်ရေးနဲ့ပတ်သက်တဲ့ဒီကိစ္စရပ်တွေပေါ်အခြေခံပြီးတော့မှကျွန်တော်ဒီစကိုင်းရဲ့မြေပုံနယ်မြေအခြေအနေလေးတွေကိုကျွန်တော်နည်းနည်းပြောပြချင်တာဖြစ်ပါတယ်။အဲ့တော့စကိုင်းဆိုတာမြန်မာနိုင်ငံမှာရှိတဲ့တိုင်းဒေသကြီး9ခုထဲမှာအကြီးဆုံးနဲ့အကျယ်ပြန့်ဆုံးဒေသဖြစ်ပါတယ်။စကိုင်းမှာခရိုင်9ခုရှိပါတယ်။စကိုင်းမှာခရိုင်9ခုရှိတယ်။မြို့နယ်ပေါင်း35မြို့နယ်ရှိတယ်။အဲ့ဒီခရိုင်9ခုထဲကမှရင်းမာပင်ခရိုင်မှာမြို့နယ်ပေါင်း4မြို့နယ်ရှိပါတယ်။ရင်းမာပင်ခရိုင်ဒီမျိုးနယ်၄မျိုးနယ်နဲ့ဖွဲ့စည်းထားတာဖြစ်တယ်เนาะအဲ့ဒီမျိုးနယ်၄မျိုးနယ်ထဲမှာဆိုရင်เนาะအဲပလဲရင်းမာပင်စလင်းကြီးကဏီဆိုပြီးတော့ပါပါတယ်ရင်းမာပင်ခရိုင်ထဲမှာမျိုးနယ်၄မျိုးနယ်ရှိတယ်အဲ့ဒီမျိုးနယ်၄မျိုးနယ်ထဲမှာပလဲရင်းမာပင်စလင်းကြီးကဏီ၄မျိုးနယ်ရှိပါတယ်အဲ့ဆိုရင်ဒါကကျွန်တော်စကိုင်းမြို့စကိုင်းတိုင်းအတွင်းမှာရှိတဲ့ခရိုင်9ခုထဲကမှရင်းမာပင်ခရိုင်တစ်ခုတည်းကိုပြောတာနော်ရင်းမာပင်ခရိုင်မှာမြို့နယ်၄မြို့နယ်နဲ့ဖွဲ့စည်းထားပါတယ်ဗျအဲ့တော့အခုဒီမှာနားထောင်နေတဲ့ညီကိုမောင်နှမတွေအဲ့တော့စကိုင်းတိုင်းတစ်ခုလုံးရဲ့မြေပုံအကျယ်ဝန်းကြီးကိုမြင်ကြည့်လိုက်ပါနော်အဲ့တော့စကိုင်းတိုင်းတစ်ခုလုံးရဲ့မြေပုံအကျယ်ဝန်းကြီးကိုမြင်ကြည့်လိုက်ပါခုနကကျွန်တော်ပြောတယ်ရင်းမာပင်ခရိုင်ကိုမျက်လုံးထဲကိုမြင်ကြည့်လိုက်ပါရင်းမာပင်ခရိုင်ဒီမြို့နယ်၄မြို့နယ်နဲ့ဖွဲ့စည်းထားတဲ့အဲ့ဒီရင်းမာပင်ခရိုင်ထဲမှာကို PDF တက်ရင်90လောက်ရှိတယ်ဒါ PDF တက်ရင်ပဲရှိသေးတယ်ဟို local PDF တွေတက်ခွဲတွေတက်စုတွေမပါသေးဘူးအဲ့တော့အဲ့ဒီရင်းမာပင်ခရိုင်တစ်ခုထဲမှာတင်ကို PDF ဒီတက်ရင်ရောတက်ရင်တက်ခွဲเนาะတက်စိတ်ယောက်ျားတက်တွေပါပေါင်းရင် PDF အဖွဲ့ပေါင်းတရားကြော်ကြော်ရှိပါတယ်အဲ့ဒီတရားကြော်ကြော်ထဲကမှဒါကရင်းမပင်ခရိုင်တစ်ခုတည်းမှာတင်ကိုနော်ပလဲစာလင်းကြီးကဏီရင်းမပင်အဲ့ဒီလေးမျိုးနဲ့ထဲမှာတင်ကို PDF အဖွဲ့ပေါင်းတရားကြော်ရှိတယ်ဆိုရင်စကိုင်းတိုင်းတစ်ခုလုံးဆိုရင် PDF အဖွဲ့ပေါင်း1000ကြော်ကြော်ရှိပါတယ်အဲ့ဒီ PDF အဖွဲ့ပေါင်း1000ကြော်ကြော်လုံးကရောအားလုံးဟာသူတို့ရဲ့နယ်မြေသူတို့ရဲ့ဒေသအသီးသီးနဲ့သူတို့ကိုစီကိုစီအဖွဲ့တိုင်းအဖွဲ့တိုင်းကတိုက်ပွဲဝင်နေကြတဲ့ PDF အဖွဲ့တွေကြီးပဲဖြစ်ပါတယ်။အဲ့ဒီလို PDF အဖွဲ့တွေအားလုံးတိုက်ပွဲဝင်နေတဲ့အထက်ကမှဘာအတွက်ကြောင့်ဒီပလဲမြို့နယ်ထဲမှာရှိတဲ့ PDF အဖွဲ့လေးတစ်ဖွဲ့ကိုလူတွေဘာကြောင့်ဒီတဲတဲလှုပ်ပြီးတော့ကွဲရေးပြဲရေးကွဲရေးခွဲရေးတွေကိုတီးတန့်တဖွဲ့အားပေးနေတာလဲကျွန်တော်မသိဘူးစဉ်းစားလို့မရဘူးဖြစ်နေတယ်
အဲ့တော့ခုနကကျွန်တော်ပြောနေတဲ့အချိန်မှာပဲသခိုင်းတိုင်းရဲ့မြေပုံတစ်ခုလုံးကိုမြင်ကြည့်လိုက်နော်သခိုင်းတိုင်းဒေတာကြီးတစ်ခုလုံးမှာဆိုရင် PDF အဖွဲ့ပေါင်း100ကျော်ရှိတယ်။အော် PDF အဖွဲ့ပေါင်း1000ကျော်ရှိတယ်။အဲ့ဒီထဲကမှရင်းမပင်ခရိုင်တစ်ခုတည်းနော်အဲ့ဒီထဲကမှဒီပလဲမြို့နယ်အပါဝင်ရင်းမပင်ခရိုင်တစ်ခုတည်းမှတင်ကို PDF အဖွဲ့ပေါင်း100ကျော်ရှိတယ်။ဆိုတော့အားလုံးကိုစီကိုစီကတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေကြီးပဲအဲ့ဒီထဲမှာရှိတဲ့ PDF တက်ရင်တက်ဖို့ဒီအားလုံးထဲမှာမကြဆုံးဘူးတဲ့ရဲဘော်မရှိဘူး။ဒဏ်ရာရလို့ခြေပြက်လက်ပြက်မရှိဘူးတဲ့ရဲဘော်တွေမရှိဘူး။အားလုံးကကြဆုံးတယ်။အားလုံးကခြေပြက်လက်ပြက်တဲ့ဒဏ်ရာတွေရကြတယ်။အားလုံးကိုစီကိုစီပေးဆက်ထားကြတဲ့လူတွေကြီးပဲပေးထက်စားပေးဆက်ထားကြရတဲ့ PDF အဖွဲ့တွေကြီးပဲဖြစ်ပါတယ်။အဲ့ဒီလိုအားလုံးဒန်းလူရေးသူပေးဆက်ထားတယ်ဒန်းလူရည်သူတိုက်ပွဲဝင်နေပါလျက်နဲ့ဘာအတွက်ကြောင့်သခိုင်းတန်းရဲ့ခရိုင်ကိုးကုထဲကမှပလဲမြုံနယ်တစ်ခုထဲမှာရှိတဲ့ PDF အဖွဲ့၄တစ်ဖွဲ့ PDF အဖွဲ့၄တစ်ခုကိုလူတွေကဘာကြောင့်မို့လို့ကွဲရေးခွဲရေးလို့တီးခြားတစ်ဖွဲ့မြင်တွေ့နေကြရတာလဲတကယ်သခိုင်းတန်းထဲမှာ PDF အဖွဲ့ပေါင်း1000ကျော်ရှိတယ်ဗျနော်အဲဒါဆိုရင်ဒီသခိုင်းတန်းရဲ့အခြေအနေကိုကျွန်တော်တို့ညီကိုမောင်မတွေမျက်လုံးထဲမှာမြင်တွေ့လာရပြီထင်ပါတယ်နော်အဲ့တော့သခိုင်းတန်းမှာရှိတဲ့ PDF အဖွဲ့ပေါင်း1000ကျော်လုံးကလည်းပဲကိုစီတိုက်ပွဲဝင်နေကြတယ်ကိုစီကြဆုံးတာတွေထိခိုက်တာတွေနော်ဒဏ်ရာရတာတွေအသက်စွန့်သွားကြတာတွေတိုင်းပြည်နဲ့လူမျိုးတို့အသက်ပေးဆက်သွားတဲ့ PDF တွေလည်းအရောက်ပေါင်းမနှဲတော့ပါဘူးအဲ့တော့အားလုံးကိုစီတိုက်ပွဲဝင်နေပါလျက်နဲ့ဘာကြောင့်မို့လို့အဲ့ဒီပလဲမျိုးနယ်ထဲမှာရှိတဲ့အဖွဲလေးတစ်ဖွဲ့ကိုကွက်ပြီးတော့မှတီးခြားတစ်ဖွဲ့တီးခြားတစ်ဖွဲ့လူတွေကအတိမတ်ပြုတ်ပြီးတော့မှအဲ့ဒီအဖွဲလေးတစ်ခုတည်းကိုဘာအတွက်ကြောင့် highlight လုပ်နေရတာလဲကျွန်တော်စဉ်းစားလို့မရကျွန်တော်တွေးကြည့်လို့မရအဲ့တော့ညီကောင်မောင်တွေတွေးကြည့်ပါဘာကြောင့်လဲဟုတ်ပြီနော်ဒါကသခိုင်းရဲ့အခြေအနေကိုပြောပြတာကောင်းပြီအဲ့တော့ဒီကနေ့ပလဲမြို့နယ်မှာအခြေစိုက်တဲ့ဒီဘိုးနဂါဥဆောင်တဲ့ PDF တပ်ဖွဲ့တွေနဲ့ဒီဘက်မှာ UNG အစိုးရနဲ့ UNG ရဲ့အစိုးရ UNG ရဲ့ကြောတော့နောက်ခံပေးထားတဲ့ရမုံငွေရှာဖွေရေးတာဝန်ခံတယောက်နဲ့ဒီရပိုင်းတော်တော်လေးကိုပြဿနာတွေတက်ကြတယ်။ခရက်တွေထကြတာကျွန်တော်မြင်ရတွေ့ရတော့ဆိုတော့ကျွန်တော်ဒီစိတ်ကူးလေးတွေပေါ်လာတာပါ။အဲ့တော့ဒီအချက်လက်တွေကိုနားလဲဒီအချက်လက်တွေကိုကြာနာကုံစင်လေ့လာပြီးတော့ကြာနာကုံစင်သိမြင်သွားပြီဆိုရင်ကျွန်တော်တို့ဘယ်ဟာကအမှားလဲဘယ်ဟာကအမှန်လဲဆိုလိုအပ်ချက်လေးတွေကိုကျွန်တော်တို့ညီကိုမောင်နှမတို့ရေကိုပိုင်စဉ်းစားဆုံးဖြတ်ညံနဲ့ကိုပိုင်အုံနောက်ညံနဲ့ကိုပိုင်တုံးတက်လို့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါကြောင့်မို့လို့ဒီအချက်တွေကိုကျွန်တော်အသေးစိတ်ဖော်ပြနေတာဖြစ်ပါတယ်အဲ့တော့သူ့လူငါလူသူ့လူမို့လို့ငါလူမို့လို့သူ့ဖန်မို့လို့ငါဖန်မို့လို့ဟိုလူကိုကြည့်မရလို့ဒီလူကိုအားပေးတယ်ဒီလူကိုကြည့်မရလို့ဟိုလူကိုအားပေးတယ်ဆိုတာကကျွန်တော်တို့အပေါင်းလက္ခဏာမဆောင်ဘူးအပေါင်းလက္ခဏာမရောက်ဘဲနဲ့ကျွန်တော်တို့အဓာတွေကတဖြည်းဖြည်းနဲ့ကိုယ့်အချင်းချင်းကြားမှာအနှုတ်လက္ခဏာဘက်ကိုရောက်သွားနိုင်ပါတယ်အဲ့တော့ကျွန်တော်ခုနကတင်ပြခဲ့သလိုပဲသခိုင်းရဲ့အခြေအနေတွေသိပြီးဆိုရင်အဲ့တော့သခိုင်းမှာအားလုံးကလည်းကိုစီတိုက်ပွဲဝင်နေကြတယ်သခိုင်းမှာအဖွဲ့ပေါင်း1000ကျော်ရှိတယ်အဲ့ဒီထဲကမှဒီပလဲမျိုးနယ်မှာအခြေစိုက်တဲ့အဖွဲ့လေးတစ်ဖွဲ့အဖွဲ့စည်းလေးပေါ့နော်အဖွဲ့လေးတစ်ဖွဲ့တော့မဟုတ်ပါဘူးအဖွဲ့စည်းလေးကိုလူတွေကဘာကြောင့်မို့လို့ highlight ဖြစ်နေရတာလဲတီးခြားတစ်ဖွဲ့ခွဲထွက်ပြီးတော့မှဘာကြောင့်မြင်နေရတာလဲဆိုတာကိုသုံးသပ်ဖို့လိုပါတယ်အဲ့တော့ဒီတစ်ဖွဲ့တည်းကို highlight လုပ်နေမယ်ဆိုရင်ကြံတော့996ဖွဲ့တော့ PDF အဖွဲ့တွေကိုကျွန်တော်တို့ကပြစ်ပယ်လိုက်တာလားအကိုတို့အမတို့ကျွန်တော်တော်လင်းညီကိုမောင်နှမတွေညတော့ပြစ်ပယ်လိုက်တာလားဒီတစ်ဖွဲ့တည်းကို highlight လုပ်ပြီးတော့မှဒီတစ်ဖွဲ့တည်းပဲအတိမတ်ပြုနေတယ်ဆိုရင်ကြံတဲ့996ဖွဲ့ကိုပြစ်ပယ်လိုက်တာလားဗျဒါလေးတွေသိဖို့လိုတယ်နော်ကောင်းပြီဒါကတော့ကျွန်တော်စကိုင်းအချင်းတွေကိုတင်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘိုးနဂါရဲ့ live တွေကိုကျွန်တော်ရန်ဖန်ရန်ကာနားထောင်ပြစ်ပါတယ်ဗျအဲ့ဒီထဲမှာဒီကျွန်တော်တို့အရန်လေးစားရတယ်ကျွန်တော်တို့အရန်ကိုလေးစားရတယ်တကယ်ကိုတစ်ခက်တစ်ခါချက်ချပပခေါင်းဆောင်ခေါင်းတယောက်ပါဘုန်းနဂါကိုကျွန်တော်တော်တော်လေးလေးစားပါတယ်ဗျလေးစားတော့ဘုန်းနဂါရဲ့ live တွေကိုကျွန်တော်နားထောင်လိုက်တဲ့အခါမှာဘာတွေပေါ်လာလဲဆိုတော့ဘုန်းနဂါပြောတဲ့အချက်လက်တွေကိုကျွန်တော်နားထောင်ကြည့်လိုက်တော့တကယ်လဲ
မှန်တင်းတော့မှန်တယ်မှန်တဲ့ဟာတွေလည်းမှန်ပါတယ်เนาะအဲ့တော့ဘိုနဂါဥဆောင်တဲ့တက်ရင်ပေါ့เนาะဘိုနဂါရဲ့ရဲဘော်တွေအများကြီးရှိတယ်အဲ့ဒီထဲကမှတက်ရင်၄ခုကို MOD တဲ့ကိုထည့်ထားတယ် NUG ရဲ့အစိုးရလက်အောက်မှာ NUG အစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက် MOD တဲ့ကိုဘိုနဂါကတက်ရင်၄ရင်ထည့်ပေးထားတယ်အဲ့ဒီတက်ရင်၄ရင်းကို NUG ကတနက်အလက်ပေါင်းတရာပေးထားတယ်เนาะတက်ရင်၄ရင်းကိုတနက်အလက်တရာပေးထားတယ်ဆိုတော့တက်ရင်တက်ရင်းကိုအလက်20ရထားတယ်ဆိုတဲ့ဘောရှိတယ်ဗောတက်ရင်တက်ရင်းကိုတနက်အလက်25လက်ရထားတယ်ဆိုတဲ့ဘောရှိတယ်เนาะ MOD က MOD လက်အောက်ထဲကိုဝင်လာတဲ့ဘိုနဂါဥဆောင်တဲ့တက်ရင်၄ရင်းကိုတနက်အလက်တရာချပေးထားတဲ့ဆိုတော့တက်ရင်တက်ရင်ကိုတနက်25လက်ပေးထားတယ်ဆိုတဲ့သဘောရှိပါတယ်ဒါကတော်တော်များတဲ့ပမာဏပါအဲ့ဒီစကိုင်းတိုင်းတိုင်းလုံးမှာ PDF အဖွဲ့ပေါင်း1000ကျော်ရှိတယ်အဲ့ဒီရေးမပင်ခရိုင်တစ်ခုထဲမှာလည်း PDF အဖွဲ့ပေါင်း PDF တက်ရင်ကိုပြောတာเนาะဒါတက်ခွဲလေးတွေ local တွေမပါသေးဘူးအဲ့ဒီရေးမပင်ပလဲပလဲမျိုးနဲ့အပါဝင်ရင်းမပင်တစ်ခုလုံးမှတင်ကို PDF တက်ရင်ပေါင်း80ကျော်ရှိတယ်။အဲ့ဒီ80ကျော်ထဲမှာ MOD လက်အောက်ထဲမှာဝင်နေတဲ့ PDF တက်ရင်60ကျော်ရှိတယ်။ဒါပေမဲ့ NUG အစိုးရရဲ့အကူအညီကိုရသလားမေးလိုက်ရင်ဘယ်သူမှအဲ့လောက်များများဆဆရတာကျွန်တော်မတွေ့ရဘူး။ MOD လက်အောက်မှာရှိတဲ့ရင်းမပင်ခရိုင်ထဲက PDF တပ်ဖွဲ့တွေတက်ရင်ကိုတနက်3လက်နလက်အလောက်ပဲရတာအများဆုံးပဲတချို့တက်ရင်နေဆိုရင်တဝက်ဈေးပြီးပြီးတော့ဝယ်ရတယ်တဝက်ဈေးဆိုတော့သိန်း100တန်နဲ့တနက်တက်လက်ကို PDF ကကိုယ်အစီအစဉ်နဲ့ကိုယ်အလှူခံပြီးတော့မှသိန်း90ပေးရတယ် NUG ကသိန်း90စိုက်တယ်တချို့တက်ရင်နေဆိုတော့အဲ့လိုတဝက်ပေးပြီးတော့ဝယ်ရတယ်ဒါပေမဲ့ဘိုနဂါဦးဆောင်တဲ့ PDF တက်ရင်၄ရင်းကို NUG ကတနက်အလက်တရားပေးထားတယ်ဆိုရင်တရင်တရင်ကိုတနက်အလက်20ပေးထားတယ်ဆိုတဲ့သဘောရှိတယ်ဒါကတော်တော်များတဲ့ပမာဏဖြစ်တယ်တနိုင်ကလုံးတိုင်းတာနဲ့တော့ရင်တော်တော်များတဲ့ပမာဏဘူနဂါတက်ကို NUG ကတော်တော်လေးဦးစားပေးထားတယ်ဆိုတဲ့အနေထားကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်နောက်တစ်ခါဘူနဂါပြောတဲ့အထဲမှာကျွန်တော်ဇာတိမိတာတော့တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့တရင်တရင်ကိုသိန်းတရာဘောနော်တရင်တရင်ကိုလတိုင်းလတိုင်းအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကဒီလက်နက်ထုတ်လုပ်စရိတ်နဲ့ဒီစားနပ်ရိက္ခာအတော့ကိုတိမ့်တရာပေးတယ်လို့အန်ယူဂျီစာရင်းပြတယ်အဲ့ဒါဒီအမှန်တရားပဲဒါဒီအမှန်တရားပဲဖြစ်တယ်အန်ယူဂျီလတိုင်းလတိုင်းစာရင်းပြတယ်တပ်ဖွဲ့တိုင်းတပ်ဖွဲ့တိုင်းကိုပြောတယ်တရင်ဖြစ်ရင် MOD အန်ယူဂျီရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက် MOD တဲကိုဝင်ရင်တရင်ကိုတိမ့်တရာထောက်ပံ့ပါမယ်တိမ့်တရာထောက်ပံ့နေတယ်လို့လဲ NUG ကလတိုင်းကြညာချက်ထုတ်ပါတယ်ဒါပေမဲ့အဲတိမ့်တရာတကယ်ရသလားမေးတော့ဘုန်းကပြောသွားပါတယ်နော်တိမ့်30ပဲရတယ်လားရှိတယ်တိမ့်50ရတယ်လားရှိတယ်340ပဲရတယ်လားရှိတယ်ဒါပေမဲ့စည်ရင်မှာတော့တိမ့်တရာပြနေတယ်အဲ့ဒါကဘုန်းကတက်တစ်ခုတည်းမဟုတ်ဘူးမြန်မာတနိုင်ငံလုံးမှာအဲ့ဒီလိုဖြစ်နေတယ်တနိုင်ငံလုံးက PDF တက်ရင်မေးကြည့်သလားသိန်းတရာရသလားမေးကြည့်ဘယ်သူမှမရဘူးဒါဆိုရင်အဲ့ဒီဟာက NUG အစိုးရရဲ့ NUG ကာကွယ်ရေးဝန်ကြီးဌာနနဲ့ NUG ရဲ့ဗန္ဓာရေးဌာနရဲ့ဒါလွဲချော်မှုပဲလွဲမှားမှုပဲဒါ NUG အနေနဲ့တာဝန်ယူရမှာတာဝန်ခံရမှာဒါကအမှန်တရားဖြစ်တယ်နော်ဒါဒီအမှန်တရားပဲငင်းပယ်လို့မရဘူးရှောင်လွှဲလို့လည်းမရဘူးအော်သူ့လူမို့လို့ငါလူမို့လို့ခိုကောင်မကိုကြည့်မရလို့ဒီကောင်ကိုအားပေးတယ်ဒီလူကိုကြည့်မရလို့ခိုလူကိုအားပေးတယ်ကျွန်တော်ကိုကြည့်မရလို့နောက်တစ်ယောက်ကိုအားပေးတယ်ဆိုတာမှန်ကန်တဲ့လုပ်ရက်မဟုတ်ဘူးဒါဒီအပေါင်းလက္ခဏာမဆောင်ဘူးကျွန်တော်တို့အနှုတ်လက္ခဏာဖြစ်နေတယ်နော်အဲ့တော့အမှန်တရားပြောရင်လက်ခံပေးရမယ်မှားတာကိုတော့ထောက်ပြရမှာဒါဒီမှန်တရားပဲအဲ့တော့ဘုန်းကားပြောသွားတဲ့အဲဒီမှာကျွန်တော်မှတ်မိတာကအဲ့ဒီနှစ်ချက်ကိုကျွန်တော်ကောင်းကောင်းမှတ်မိတယ်ကျန်တဲ့ဟာတော့ထားလိုက်တော့ဒီနှစ်ချက်တွေကအဓိက main point ဖြစ်တယ်တကယ်တမ်းကျတော့ဒီနှစ်ချက်တာလေးအဓိကပဲသူပြောတဲ့အဓိက point ထဲမှာလေတလကိုတိမ့်တရာပေးတယ်လို့သူစရင်ပြပေးမယ်လို့တကယ်ရတာတိမ့်30ပဲရတယ်တချို့ကျွန်တော်သိတဲ့တက်ရင်တွေဆိုရင်3လမှတိမ့်50ပဲရတယ်ဒါပေမဲ့လတိုင်းစရင်ပြနေတာတိမ့်တရာဖြစ်နေတယ်
အဲ့ဒါ NUG တာဝန်ယူရမယ်နောက်ဆုံး NUG ရဲ့ကာဝေးရေးဝန်ထမ်းတွေရဲ့လက်အောက်မှာရှိတဲ့ MOD PDF တပ်တွေဆိုရင် NUG ရဲ့အထောက်ပံ့ကိုမရတော့လို့သူတို့ကိုယ်တိုင်ရန်ပုံငွေရှာရတဲ့အဖြစ်အထိကိုရင်ဆိုင်နေရတယ် PDF တွေကစစ်လက်တိုက်ရတယ်ကိုစားဖို့လည်းကိုရှာရတယ်ကိုသုံးမဲ့ကြည်စံကိုရှာနေရတဲ့အနေအထားလေးဖြစ်သွားတယ်အယူကြီးရဲ့အထောက်ပံ့ကိုမရလို့နောက်ဆုံးဒီဘလောက်ထိအချိန်နေသိုးတလဲဆိုရင်ဒီတနင်္လာရီဒဝဲတို့ဘိတ်တို့ပေါ့နော်အဲ့ဒီတနင်္လာရီဒဝဲတို့ဘိတ်တို့မှာရှိတဲ့ PDF တပ်ဖွဲ့တွေဆိုရင်သူတို့စီကဗန္ဒာရေးမှုတွေထိုင်းကိုတက်လာပြီးတော့မှထိုင်းမှာရှိတဲ့ထောက်ပို့အဖွဲ့တွေကိုလိုက်ပြီးတော့ချင်းကက်တယ်ထောက်ပို့အဖွဲ့တွေကိုလိုက်ပြီးတော့မှချင်းကက်တယ်ချင်းကက်ပြီးတော့မှကိုတိုင်ထောက်ဖို့ဖွဲ့တွေထူထောင်ရတယ်ကိုတိုင်အလုပ်လုပ်ပြီးတော့မှထောက်ဖို့ဖွဲ့တွေထူထောင်ပြီးတော့မှသူတို့ရဲ့တက်ရင်ကိုပြန်ပြီးတော့ထောက်ပံ့နေရတဲ့အခြေအနေတွေဖြစ်သွားတယ်။ဒါဒီမှန်တရားပဲ။နော်။ဘုန်းကပြောတယ်သိန်းတရားစရင်ပြပြီးတော့မှသိန်း30ပဲရတယ်လားရှိတယ်40ပဲရတယ်လားရှိတယ်50ပဲရတယ်လားရှိတယ်။ဒါတော့ဘုန်းကကတော်တော်များနေတဲ့ပမာဏကိုရနေတယ်လို့ကျွန်တော်မြင်တယ်။ဒါဘုန်းကတက်ရင်ကိုUG ကတော်တော်ဦးစားပေးထားတယ်လို့ကျွန်တော်မြင်တယ်။တချို့တက်တွေဆို3လမှ50ရတာရှိတယ်။တချို့တက်တွေဆို3လမှ50ရတယ်။ဒါကြောင့်မို့လို့ဒီထိုင်းနိုင်ငံနဲ့နီးတဲ့ PDF အဖွဲ့တွေဆိုရင်ကိုယ်တိုင်ထိုင်းနိုင်ငံထဲကိုဝင်လာပြီးတော့မှရန်ပုံငွေလျှာနေရတယ်။ကိုယ်တိုင်လှုပ်လှုပ်နေတယ်။ပယံလှုပ်နေတဲ့ထိုင်းနိုင်ငံမှာပယံကော်ဆန်းအလုပ်ကျန်းလှုပ်နေရတဲ့ PDFထောက်ပို့တာဝန်ခံတွေအများကြီးရှိတယ်လက်ညှိုးထိုးပြလို့ရတယ်ဒါသူ့လုံခြုံရေးကြောင့်မို့လို့ခေါ်မပြတော့ဘူးเนาะအဲ့တော့ဘာမလို့ NUG ရဖုံးတကူကြောင့်အကုံအောင်မြင်သွားပါတယ်ဆိုတော့ဏိပိန်းနေလဲနည်းနည်းလျှော့ကြเนาะဏိပိန်းနေလဲနည်းနည်းလျှော့ကြတကယ်ဖြစ်နေတာကိုတော့အမှန်တကယ်ထောက်ပြရမယ်တကယ်လိုအပ်ချက်ကိုတော့တကယ်ထောက်ပြရမယ်ဒါပေမဲ့ဟိုဘက်မှာလဲဟိုဒီဘက်ကိုကြည့်မရလို့ဆိုပြီးတော့မှဟိုဘက်ကိုလုံးဝကြီးအကောင်လုံးဒီအမှန်တရားပါလို့တောင်းအားပေးနေတာလေဒါဒီအမှန်တရားမဟုတ်သေးဘူးဒါကလည်းအပေါင်းလက္ခဏာမဆောင်ဘူးအဲ့တော့အဲ့ဒါကိုပြောချင်တာအဓိကကတော့ပြင်တင်တာတွေပြင်လျှော့တင်တာတွေလျှော့ကြဖို့တိတ်ဖို့အရေးကြီးပါတယ်အခုဒီကျွန်တော်နဲ့သိတဲ့ဒီတနင်္လာရီပေါ့နော်ဒီတနင်္လာရီဘိတ်သဝဲဘက်က PDF တွေဆိုရင်သူတို့ကိုယ်တိုင်ထိုင်းမှာအလုပ်လာလုပ်နေတယ်သူတို့ကိုယ်တိုင်ထိုင်းမှာရှိတဲ့အလုပ်လုပ်နေရင်းနှီးမှာ PDF အဖွဲ့တွေကိုလိုက်လံဒီ PDF ထောက်ဖို့အဖွဲ့တွေကိုလိုက်လံစီယုံပြီးတော့မှသူတို့ကိုယ်တိုင်ရမုံငွေရှာနေရတယ်။ဘာလို့လဲဆိုတော့ NUG ရဲ့အထောက်ပံ့ကိုမရလို့အဲ့တော့စရင်ကတော့အများတန်းပြနေတယ်။တလားကို300အနေနဲ့အများတန်းပြနေတယ်။ဒါပေမဲ့တကယ်တမ်းကျတော့ PDF လက်ထဲကိုမရောက်ဘူး။အဲ့ဒါကတော့ NUG ရော NUG ကို lobby လုပ်ပေးနေတဲ့ lobby တွေရောဒါကိုတာဝန်ယူရမှာဖြစ်ပါတယ်နော်။ဒါကတော့တိတ်ချက်ပါ။နောက်ဒါကတော့တိတ်ချက်ပါ။ခုနကကျွန်တော်ပြောခဲ့သလိုပါပဲနော်။ဒီစကိုင်းစကိုင်းတိုင်းဒေသကြီးတစ်ခုလုံးကဒီမြန်မာနိုင်ငံရဲ့အကြီးအမားဆုံးနဲ့အကျယ်ပြန့်ဆုံးတိုင်းဖြစ်တယ်။စကိုင်းတိုင်းထဲမှာခရိုင်6ခုရှိပြီးတော့မှမြို့နယ်ပေါင်း35မြို့နယ်ရှိတယ်။စကိုင်းတိုင်းတိုင်းလုံးဆိုရင် PDF တပ်ဖွဲ့ပေါင်း1000ကျော်ရှိတယ်။အဲ့ဒီထဲကမှပလဲမှာခြေဆိုင်တဲ့အဖွဲ့လေးတစ်ဖွဲ့ကိုပဲခင်ဗျားတို့ကတီးခြားခွဲခြားပြီးတော့မှဒီတပ်ဖွဲ့တွေကိုပဲထောက်ခံနေတယ်ဆိုရင်ကျန်တဲ့အဖွဲ့တွေကိုပြစ်ပယ်လိုက်တာလား။ကျန်တဲ့အဖွဲ့တွေကစွန့်လွတ်ထားတဲ့အသက်တွေကတန်ဖိုးမရှိဘူးလား။ဒါဒါရီရလေစဉ်းစားကြရပေါ့နောက်တစ်ချက်ကဒါကကျွန်တော်ကိုပိုင်မြင်တာလေးကိုကိုဟါကိုစဉ်းစားတာဖြစ်ပါတယ်စကိုင်းတိုင်းဒီစစ်တပ်ကအနီရောင်အဆင့်လုံးဝအနီရောင်အဆင့်အင်တာနက်ကိုလုံးဝပိတ်ချလိုက်တဲ့အချိန်မှာအဲ့ဒီစကိုင်းတိုင်းမှာရှိတဲ့ PDF အဖွဲ့တွေအားလုံးဘယ်သူမှအင်တာနက်မသုံးရဘူးဒီဘက်ကဒီနိုင်ငံညာထောက်ပို့တွေနဲ့အဆက်အသွယ်လုံးဝပြတ်သွားတယ်အဲ့ဒီချိန်မှာဘုန်းကသူအင်တာနက်ရနေတယ်သူအမြဲတမ်းလိုက်မကြာဆိုသလိုအစဉ်တင့်တင့်သလိုသူလွှင့်နိုင်တယ်သူအမြဲတမ်းပြည်သူလူထုနဲ့ချိတ်ဆက်နိုင်တယ်သူကိုယ်ပိုင်ရံပုံငွေသူရှာနိုင်တယ်သူကတော့ပို့ပြီးတော့မှနာမည်ကြီးသွားတာပေါ့နော်ဘာကြောင့်နာမည်ကြီးသွားလဲဆိုတော့လူထုနဲ့အမြဲတမ်းသူအဆက်အသွယ်ရနေတယ်ဆိုတော့ဒါတွေကသူဘလို့ပြင်ဆင်ထားတာလဲဒါကလည်းစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုဖြစ်ပါတယ်နော်စကိုင်းတိုင်းနဲ့မကွေးတိုင်းအညာဒေသတစ်ခုလုံးကိုစစ်တပ်ကအနီရောင်အဆင့်အင်တာနက်ပိတ်ဆို့ထားတယ်။ဘယ်အဖွဲ့မှအင်တာနက်မသုံးရဘူး။အဲ့လိုအင်တာနက်မသုံးရတဲ့အတွက်ကြောင့်ကြံတဲ့ PDF အဖွဲ့တွေရဲ့လှုပ်ဆောင်မှုတွေကလူမမြင်ရဘူးဖြစ်သွားတယ်။လူမမြင်ရတော့ဘာဖြစ်လဲကျွန်တော်တို့မြန်မာပြည်သူလူထုကမျက်စိရှိမှမြင်တဲ့
အရာလောက်ကိုပဲအတိမတ်ပြုကြတယ်နောက်ဘွယ်မှာပေးဆက်နေရတဲ့လူတွေရဲ့အခန့်ကဏ္ဍကိုအတိမတ်မပြုကြဘူးလှစ်လူရှုကြတယ်ဒါကကျွန်တော်တို့မြန်မာနိုင်ငံသားတွေအဓိကအားနည်းချက်တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်ဘုန်းငါးကိုကျွန်တော်လည်းအရန်လေးစားရတဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်เนาะဒါကျွန်တော်ဒါမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာတကယ်ကိုမှဆက်ချာပါပါပေါ်ထွန်းခဲ့တဲ့ခေါင်းဆောင်လို့တော့ခေါင်းဆောင်လို့ပြောလို့ရပါတယ်เนาะတကယ်လဲစွမ်းဆောင်ရည်ရှိပါတယ်ဥဆောင်နိုင်စွမ်းလဲရှိပါတယ်ဆိုတော့စကိုင်းတိုင်းတိုင်းလုံးအင်တာနက်တွေဖြတ်တောက်ခံထားရတဲ့အချိန်မှာကြံတဲ့ PDF တပ်ဖွဲ့တွေ996ဖွဲ့လုံးသော PDF တပ်ဖွဲ့တွေအင်တာနက်ပေါ်ကနေပျောက်သွားတယ်လုံးဝပြည်သူဒီနိုင်ငံခြားတိုင်းပြည်မှာရှိတဲ့ပြည်သူလူထုနဲ့เนาะတခြားမြန်မာပြည်မှာရှိတဲ့ပြည်သူလူထုနဲ့နောက်ဆုံး social media ပေါ်မတက်နိုင်ဘဲနဲ့ဒီပြင်မှာကိုယ့်အနေကိုပေးဆက်နေရတဲ့တည်နေရတဲ့ PDF တွေเนาะ996ဖွဲ့လုံးသော PDF တွေမြေပြင်မှာကိုစီတိုက်ပွဲဝင်နေကြတယ်ကိုစီတည်နေကြတယ်ဒါပေမဲ့လူတွေကမမြင်ရဘူးဘာလို့လဲဆိုတော့ social media ပေါ်မတက်လာလို့အင်တာနက်ဖြတ်တောက်ခံထားရလို့ကျွန်တော်မြန်မာပြည်သူလူထုရဲ့အကျင့်ကိုကမျက်စိရှိမှမြင်တာကိုပဲအတိမတ်ပြုတယ်မျက်စိရှိမှမြင်တဲ့အရာကိုပဲဝေဖန်တယ်နောက်ကွယ်မှာဘယ်သူတွေဘလောက်ပေးဆက်နေတယ်ဆိုတာကိုသိပြီးတော့မှထိုးထွင်းသိမြင်ပြီးတော့မှစဉ်းစားသုံးသပ်လေမရှိကြဘူးဒါကျွန်တော်မြန်မာနိုင်ငံသားရဲ့အားနည်းချက်ပေါ့ကောင်းပြီစကိုင်းတိုင်းမကွေးတိုင်းတစ်ခုလုံးအနီရောင်အဆင့်အင်တာနက်ပိတ်ဆို့ခံထားရတဲ့အချိန်မှာဘုန်းကားကြီးသူဒီပြည်သူလူထုနဲ့အဆက်အသွယ်မပြတ်ဘူးเนาะပြည်သူလူထုနဲ့စီယုံရေးသူကဒီစီယုံရေးကောင်းကောင်းဆင်းနိုင်တယ်ပြည်သူလူထုနဲ့သူအမြဲတမ်းဆက်သွယ်နိုင်တယ်စကားပြောနိုင်တယ်သူ့ရဲ့ခက်ခဲကိုသူတင်ပြနိုင်တယ်ပြည်သူလူထုကလည်းအဲ့ဒီမှာသူတယောက်တည်းပဲမြင်တော့သူတယောက်တည်းကိုပဲအတိမတ်ပြုကြတယ်ဒါကလည်းအဓိကအချက်တစ်ချက်အနေနဲ့ပါတာပေါ့လေနော်အဲ့တော့ဘုန်းကားကသူကိုယ်တိုင်ပြောထားတဲ့ live ထဲမှာပဲရှိပါတယ်သူကအရင်တော့က MGO မှာတာဝန်ထမ်းဆောင်ဘူးတယ်ဆိုတော့ MGO တွေရဲ့ထုံးစံကတော့သိတဲ့အတိုင်းပဲ MGO မှာတာဝန်ထမ်းဆောင်ပြီးဘူးတဲ့ဒူတွေဆိုရင်ဒါအရေးချင်းရှိရဲ့တွက်လက်တယ်ဉာဏ်ရည်ကောင်းတယ်ထက်မြက်တယ်ပြီးတော့ပြည်သူလူထုနဲ့ဘယ်လိုဆက်ဆံရမလဲပြည်သူလူထုကိုဘယ်လိုစီးယုံရမလဲဘယ်အချိန်မှာပြည်သူလူထုအာယုံစိုက်နိုင်အောင်စွမ်းဆောင်ရမလဲဆိုတာကိုသူကောင်းကောင်းနားလည်တယ်ကြံတဲ့အညာဒေသက PDF အဖွဲ့တွေကနားမလည်ဘူးလေသူတို့က NGO မှာလည်းအလုပ်မလုပ်ဘူးအဖွဲ့စည်းနဲ့လည်းအလုပ်မလုပ်ဘူးစစ်ခွေးငါတို့ရွာလာရင်ငါတို့တိုက်မယ်ငါတို့သိရင်သိရှင်ရှင်ဒါပဲဆိုပြီးတော့မှကြံတဲ့ PDF အဖွဲ့တွေကနားမလည်ဘူးအဲဆိုသူတို့ကဒီလိုဆိုရှယ်မီဒီယာအသုံးပြုပုံတွေအင်တာနက်အသုံးပြုပုံတွေပြည်သူလူထုကိုဘယ်လိုစီးယုံရမလဲဘယ်လိုချပြရမလဲပြည်သူလူထုနဲ့ဘယ်လိုဆက်သွယ်ရမလဲနောက်ဆုံးအင်တာနက်ဖြတ်တောက်ခံလိုက်ရရင်ငါတို့ဘယ်လိုလုပ်မလဲငါတို့ရဲ့ပြန်ကြားရေးစနစ်ကိုဘယ်လိုလုပ်မလဲဆိုတော့ဆိုပြီးတော့မှကြိုတင်တိဆောက်ထားတာမရှိဘူးကြံတဲ့အဲ့ဒီသခိုင်းတိုင်းအသွင်းမှာရှိတဲ့ PDF အဖွဲ့တွေကအကြောင်းမို့လို့သူတို့ကဆိုရှယ်မီဒီယာပေါ်ကနေပျောက်သွားပြီးတော့မှမြေပြင်မှာတည်နေကြတာပေါ့လေအဲ့ social media မှာပေါ်နေတာဆိုလို့ဘုန်းကားပဲရှိတယ်အဲ့တော့ဘုန်းကားကိုပဲလူတွေကသိကြတယ်အတိမတ်ပြုကြတယ်အဓိကကဖြစ်နေတဲ့အကြောင်းအရာတွေကအဲ့ဒါပါတကယ်တမ်းသင်ပြချင်တာအညာဒေတာမှာအညာဒေတာဆိုတာဒီမကွေးပါပါသွားအောင်ကျွန်တော်တို့ကအခုကျွန်တော်ပြောနေ live မှာမကွေးအကြောင်းထည့်မပြောသေးဘူးစကိုင်းအကြောင်းပဲပြောတာစကိုင်းဒေတာဒီတစ်ခုလုံးမှာ PDF အဖွဲ့ပေါင်း1000ကျော်ရှိတယ်အဲ့ဒီထဲကမှပလဲမျိုးနယ်လေးမှာအခြေဆိုင်တဲ့ PDF အဖွဲ့တစ်ဖွဲ့ကိုပဲအတိမတ်ပြုတယ်ဆိုရင်ကြံတဲ့အဖွဲ့တွေကိုကျွန်တော်တို့ကအတိမတ်မပြုတာလားကြံတဲ့အဖွဲ့တွေတည်သွားတော့အရောက်ပေါင်းများစွာသောလူတွေကိုကျွန်တော်တို့ကပြစ်ပယ်လိုက်တာလားပေါ့အဲ့လိုမေးခွန်းထုတ်စရာရှိပါတယ်အဲ့တော့ဒီဟာတွေအကုန်လုံးကိုအချက်ချက်ကြလေ့လာပြီးဆိုရင်ဘယ်ဟာကအမှန်လဲဘယ်ဟာကအမှားလဲဆိုတာကိုအလုံးနားလည်ပြီးတော့မှကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ဖို့သင်ပြရချင်းဖြစ်ပါတယ်ဗျကျွန်တော်ကဟိုဘက်ဒီဘက်ဘယ်ဘက်မှမဟုတ်ပါဘူးကျွန်တော်တို့ကနိုင်ငံသားတယောက်အနေနဲ့နိုင်ငံသားကောင်းတယောက်ရဲ့တာဝန်ထမ်းဆောင်တဲ့အနေနဲ့ကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေနိုင်ငံရေးမှာလည်းနိုင်ငံရေးအလျောက်တော်လှန်ရေးမှာလည်းတော်လှန်ရေးအလျောက်တက်ကြွလှုပ်ရှားစွာတတ်နိုင်တဲ့ဝန်ကိုထမ်းရင်းနဲ့ပါဝင်နေကြတာဖြစ်ပါတယ်ကျွန်တော်တို့ကတော့ဘယ်ဘက်ကမှမဟုတ်ဘူးကျွန်တော်တို့ရဲ့အဓိကဘုံရန်တို့ဒီအကြမ်းဖက်စစ်ကောင်စီအကြမ်းဖက်စစ်တပ်တာဖြစ်တယ်ကျွန်တော်တို့ဒီပန်းတိုင်ကိုဒါမစုပ်မနစ်ပဲနဲ့ဒီဇိုင်းမမတ်သွားမှာဖြစ်ပါတယ်အဲ့တော့UNG အကြောင်းကိုဆက်ပြောရရင်ခုနက UNG ရဲ့ချုပ်ရင်းချက်ကိုကျွန်တော်ပြောပြပြီးပါပြီ။စရင်းကိုတော့တလောက်300တင်နေတယ်။တကယ်တမ်း PDF တွေလက်ထဲကိုရောက်ရင်ရောက်တယ်ရောက်ချင်မှလည်းရောက်တယ်။တချို့ PDF အဖွဲ့တွေဆိုရင်3လလောက်နေမှ350ရတာ။တ
တချို့ PDF ဖွဲ့တွေ၄လလောက်နေမှ350ရတယ်တချို့ PDF ဖွဲ့တွေဆိုရင်မရဘူးမရဘူး PDF လို့ပြောလိုက်ရင်ဟို local PDF တွေအကုန်လုံးပြောတာမဟုတ်ဘူးเนาะ NUG လက်အောက်မှာဝင်ထားတဲ့ MOD ဖြစ်ပြီးတာ PDF တက်ရင်တွေကိုပြောတာ NUG ကPDF တရင်တရင်ကိုတလ300ပေးပါမယ်လို့သူပြောထားတာဒါပေမဲ့မရဘူးအဲ့တော့ local PDF တွေဆိုဝေလာဝေးပဲ local PDF တွေဆိုဝေလာဝေးပဲရကိုမရတာအတိမတ်ကိုပြုတ်မခံရသေးတာဒါက NUG ရဲ့အားနည်းချက်တွေလိုအပ်ချက်တွေဖြစ်တယ် NUG ရဲ့အားနည်းချက်တွေလိုအပ်ချက်တွေကိုကျွန်တော်အခုမှပြောနေတာမဟုတ်ဘူး2023ကတည်းကကျွန်တော်အမြဲတမ်းအခါသိရင်သိတယ်လို့ကျွန်တော်အမြဲတမ်းထုတ်ထုတ်ပြောနေတာဒါပေမဲ့အခုချိန်ထိမပြင်သေးပါဘူးဒီတိုင်းပဲသွားနေပါတော့ပဲအဲ့တော့ NUG lobby တွေလည်းဒါကိုနားလည်ဖို့လိုပါတယ်ဗျเนาะအဲ့တော့ထောက်ပြတင်တာကိုထောက်ပြဖို့လိုပါတယ်အဲ့တော့ NUG เจ้าနည်းနည်းဆက်ပြောရရင်နည်းနည်းကျွန်တော်တို့9နှစ်လောက်နောက်ဆုတ်ကြည့်လိုက်ကြရအောင်9နှစ်လောက်နောက်ဆုတ်လိုက်ရင် NAD အနာရမဲ့ကာလ NAD အနာမရခင်ပေါ့2014လောက်ကနေစပြီးတော့ကျွန်တော်ပြောရမှာဗျအဲ့ဒီတုန်းကလည်းအခုလိုပဲတကြိမ်ဖြစ်ခဲ့ဘူးတဲ့အဲ့ဒီတုန်းကလည်းအခုလိုဖြစ်နေတဲ့ပြဿနာတွေအများကြီးဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒီတုန်းကတော့ဆိုရှယ်မီဒီယာကတိတ်ပြီးတော့မတွင်ကျဲလို့ဒီလိုမျိုးပွဲတွေမဖြစ်ခဲ့တာပေါ့ဗျာเนาะ1988ကနေစပြီးတော့1988ကနေစပြီးတော့ဒီမိုကရေစီအတွက်ကိုလုံးဝအသက်ဆွန့်ဘဝဆွန့်တက်ကြွလှုပ်ရှားစွာပါဝင်ခဲ့တဲ့ဒီမိုကရေစီသူရဲကောင်းတွေ NAD အနိုင်ရတော့မယ် NAD အာဏာရဖို့တေးကြတယ်ဆိုတော့နှစ်ကြတော့မှတခြားလုံးဒီမိုကရေစီအတွက် NAD ပါတီအတွက်တာဝန်ထမ်းဆောင်ပေးခဲ့တဲ့ပေးဆက်ခဲ့တဲ့အနစ်နာခံခဲ့တဲ့လူတွေအကုန်လုံးမြောင်းပေးရောက်ကုန်တယ်နော်NAD အာဏာရတော့မယ်ဆိုတာတေးကြတယ်ဆိုတော့နှစ်ကြမှာပတ်စံကိုပုံပေးပြီးတော့ဝင်ခဲ့တဲ့အလိန်အညာလူတန်းစားတွေနေရာရသွားကြတယ်ဒါဒီသမိုင်းဆိုးဖြစ်တယ်အဲ့ဒါကိုဖောက်ဖျက်ဖို့လည်းမကြိုးစားနဲ့လိန်ဖို့လည်းမကြိုးစားနဲ့ဖုံးကွယ်ဖို့လည်းမကြိုးစားနဲ့ဒါဒီအမှန်တရားပဲ1988ကတည်းကနေစပြီးတော့เนาะဒီ NAD အာဏာမရခင်အချိန်ထိဒီမိုကရေစီအတွက်တတ်တတ်ကြွကြွနဲ့ပိဆက်ဆွတ်လို့အနစ်နာခံပြီးတော့မှတိုက်ပွဲဝင်ခဲ့တဲ့တကယ်ဒီမိုကရေစီဘိုးတော်တွေ NAD အာလာရဲရရောအကုန်လုံးမြောင်းပေးရောက်သွားတယ်ဘလို့လူတွေကနေရာရသွားလဲဆိုတော့ဒီနှစ်2024မှာ2025ရဲ့ဒီနှစ်2025ရဲ့ရွေးကောက်ပွဲမှာ NAD တေချာပေါက်နိုင်မယ်NAD တေချာပေါက်အနိုင်ရမယ်ဆိုတော့မှငွေကိုပုံပေးပြီးတော့ဝင်ခဲ့တဲ့ NAD ထဲကိုထိုးထိုးဝင်ခဲ့တဲ့လူတွေနေရာရသွားတယ်နော်ဒီလူတွေအကြံဖန်ပါဒီလူတွေကမယုံရပါဘူးလို့တလောက်အတန်တန်တတိပေးနေပါလျက်နဲ့အဲ့ဒီလိုလူတွေကို NAD ကရွေးချယ်ပြီးတော့နေရာပေးလိုက်တယ်နော်အဲဒေါ်တတ်တ်ခိုင်တို့နော်တတ်တ်ခိုင်တို့ကျော်စရာတို့စန္ဒာမင်းတို့နောက်အခုဆိုရင်စစ်ကောင်စီမှလက်မှတ်ထိုးပြီးတော့မှနော်ဒီနိုင်ငံရေးထဲမှာလုံးဝမပါပါဘူးဒီတော်လှန်ရေးနဲ့လုံးဝမပတ်သက်ပါဘူး NUG နဲ့လုံးဝမသက်ဆိုင်ပါဘူးဆိုပြီးတော့မှစစ်ကောင်စီမှလက်မှတ်ထိုးပြီးတော့မှနိုင်ငံရေးပြင်ဆင်ထုတ်စားနေတဲ့ပြည်သူတစ္ဆာပေါက် NLD အမတ်တွေအရောက်100ကျော်ရှိတယ်အဲ့ဒီလိုလူတွေကို2014တုန်းက NLD နေရာပေးခဲ့တာတကယ်ဒီမိုကရေစီတက်တတ်တတ်ကြွကြွတက်ဆွန့်ပြီးတော့မှပေးဆက်အနစ်နာခံခဲ့တဲ့လူတွေအကုန်လုံးမြောင်းပေးသွန်းချလိုက်တယ်အခုနောက်တစ်ကြိမ်လာပြီ NUG အခု NUG နောက်တစ်ကြိမ်လာဖို့ဒါကိုလမ်းခင်းနေပြီလားအဲ့တော့ NUG lobby တွေဒါကိုနားလည်ဖို့လိုတယ်ဒါကိုသတိထားဖို့လိုတယ်နော်ဒါလေးတစ်ချက်ကိုပြောချင်တာပါကျွန်တော်ကဟိုဘိုးနဂါကိုကြီး highlight မျက်လုံးစုံဖိတ်ပြီးထောက်ခံနေတာမဟုတ်ဘူးအဲ့တော့ဘုန်းကားနဲ့ထတ်သူအညာမှာအများကြီးတိုက်ပွဲဝင်နေတဲ့အဖွဲ့တွေအများကြီးရှိတယ်။ဘာကြောင့်ခမားတို့တိမှတ်မပြုတ်တလဲ။ဘုန်းကားကိုပဲဘာကြောင့်မလို့ခမားတို့ကဘိုးကျုပ်အောင်ဆန်းတဲ့အောင်ခိုင်းနှိုင်းနေရတာလဲ။ပလဲမျိုးနဲ့မှာအချိန်ဆိုင်တယ် PDF တရင်လေးရင်းလောက်ကိုဥဆောင်နေတာ။တကယ်စကိုင်းတိုင်းတစ်တိုင်းလုံးမှာ PDF အဖွဲ့ပေါင်း1000ကျော်ရှိတယ်။အကုန်လုံးကပေးဆက်နေရတဲ့လူတွေကြီးပဲ။အကုန်လုံးကအသက်တွေအသေးခံပြီးတော့ဘဝတွေပြတ်နေတဲ့လူတွေကြီးပဲ။အဲ့ဒီလူတွေကြတော့ခမားတို့တိမှတ်မပြုတ်ဘူးလား။
เนาะดาใต้ยีจีเดสรุปราก็ตะแกโลเอ็ดเฉยเนี่ยเนี่ยไดมาရှိมั้ยอำาเมียนอำาเปลี่ยนผู้เว้ยโลเดจันน่ะบ่มาไม่โลเอ้อเบหาเนี่ยมาနေတယ်လေကျွန်တော်တို့အတိုးအလျှော့လေးတွေလုတ်ပြီးတော့မှညှိညှိညံ့ညံ့လုတ်လိုက်ကြရင်ကျွန်တော်တို့ဒီပွဲကပို့ပြီးတော့မှအောင်မြင်မှုကမြန်ဆန်သွားမယ်အခုဆိုရင်အကျန်းဖက်စစ်ခွေးတွေကဘလောက်တောင်ရိုင်လဲနေပြီလဲဆိုရင်မြို့တဲကိုဘယ်စစ်ခွေးတကောင်ကမှယူနီဖောင်းနဲ့မလာရဲတော့ဘူးစစ်ခွေးတွေဘလောက်တောင်အခြေပြက်နေပြီလဲကျွန်တော်တို့ဒီထက်ညီညီညွတ်ညွတ်နဲ့အားဆိုင်ပြီးတော့နောက်ထပ်နည်းနည်းလေးပဲဆက်သွန်းလိုက်တော်လည်းတေချာပေါက်နိုင်ပြီဒီလိုအချိန်မှာဘာကြောင့်မို့လို့ကွဲရေးခွဲရေးတွေကွဲရေးပြဲရေးတွေကိုဦးစားပေးနေရတာလဲဆိုတာအားလုံးနားလည်ဖို့လိုတယ်เนาะအကြမ်းဖက်စစ်ခွေးတွေဟာမြို့ထဲမှာတော့ပဲလူဘာဝရဲတော့တယ်တနိုင်ငံလုံးမှာသူတို့စစ်ခွေးအင်အားရှိကိုမရှိတော့ဘူးကျွန်တော်တို့အောင်မြင်ဖို့တော့ပန်းနိုင်ရောက်ဖို့နည်းနည်းပဲလိုတော့တယ်ညီညွတ်စမ်းပါအဓိကနဲ့တာမညကိုရွေးချယ်စမ်းပါအယူကြီးတာတကယ်စောက်တုံးကြခဲ့ရင်တကယ်ထိထိမိမိမှန်မှန်ကန်ကန်လုပ်ခဲ့ရင်ကျွန်တော်တို့တော်လန်ရဒီထက်ပိုစောမယ်ကျွန်တော်အယူကျွန်တော်ကအယူကြီးကိုစောက်ဖောင်းထုတ်နေတာမဟုတ်ဘူးထောက်ပြနေတာတကယ်လိုအပ်ချက်တွေအများကြီးနောက်တစ်ချက်ပြောဦးမယ်ဗျဒါကကျွန်တော်တဦးထဲရဲ့အမြင်ပါကျွန်တော်ရဲ့ personal အမြင်လေးပါဗျနောက်ထပ်ပြောဦးမယ်ဒါကကျွန်တော်တူတဲ့ရဲ့ personal အမြင်ပါဗျ။ဘာလဲဆိုတော့ကျွန်တော်တို့ဒီရုရှားနဲ့ယူကရိန်းစစ်ပွဲအားလုံးလည်းသိကြပါတယ်နော်။ယူကရိန်းဆိုရုရှားဆိုတာကကမ္ဘာဒုတိယစစ်အင်အားအကြီးဆုံးနိုင်ငံ။ယူကရိန်းနဲ့ရုရှားရှင်လိုက်ရင်တရုတ်နဲ့မြန်မာလောက်ကိုကွာခြားတာနိုင်လို့ကိုမရဘူး။ရုရှားရဲ့ကျူးကျော်စစ်ကိုအခိုင်အမာအလုံးရင်းနဲ့ခံနေရတဲ့ယူကရိန်းသမ္မတဇယ်လက်စကီးကိုကျွန်တော်ပြင်းမြင်လိုက်နော်ယူကရိန်းသမ္မတဇယ်လက်စကီးဒီသူဒီယူကရိန်းတပ်နိုင်ငံလုံးကရွေးချယ်တင်မြှောက်ထားတဲ့သမ္မတဖြစ်တယ်လက်ရှိတည်ဆဲသမ္မတလည်းဖြစ်တယ်တပ်နိုင်ငံလုံးရဲ့ဘဏ္ဍာငွေတွေကိုကိုယ်တိုင်စိတ်တိုင်းကျစီမံခန့်ခွဲပိုင်ခွင့်ရှိတဲ့သမ္မတလည်းဖြစ်တယ်နိုင်ငံတကာအပါဝင်ကုလသမဂ္ဂကလည်းသူ့ကိုတမ္မရအဖြစ်နဲ့အတိမပြုထားတဲ့တမ္မရလည်းဖြစ်တယ်လက်ရှိအာဏာရထားတဲ့တမ္မရလည်းဖြစ်တယ်ရက်ယူကရိန်းတနိုင်ငံလုံးထောက်ခံတဲ့တမ္မရလည်းဖြစ်တယ်ဇယ်လက်စကီးနိုင်ငံတကာခေါင်းဆောင်တွေနဲ့တွေ့ဖို့သွားရင်သူဘလို့သွားလဲသိလားစစ်စောတာလीသူတို့နိုင်ငံကထုတ်တဲ့ယူကရိန်းနိုင်ငံကထုတ်တဲ့စစ်စောတာတစ်ထည်တည်းနဲ့ကိုကဘာပတ်တာကမ္ဘာနိုင်ငံကြီးတွေရဲ့ခေါင်းဆောင်တွေရဲ့အကူအညီသူတွားတောင်းတာစစ်စော်တာတစ်ထည်တည်းနဲ့အဲ့တော့အစိုးရမဖြစ်သေးတဲ့ကျွန်တော်တို့ NUG ကခေါင်းဆောင်တွေသူတို့ရဲ့အတုံးစေးအတွက်ပြည်သူလူထုစီမှာအလှူခံနေရတဲ့ NUG ကခေါင်းဆောင်တွေနိုင်ငံတကာကအဖွဲ့အစည်းနဲ့တွေ့ရင်ဘယ်လိုတွားတွေ့လဲဆိုတော့တကယ်အမေရိကန်တမနာနဲ့နေလားငါလားကိုပြန်ပြီးတော့ဝတ်ထားတာဗျအရာတွေကွာနေတယ်အဲ့တော့မင်းတို့ကောင်တွေကွာစောက်ဒုက္ခရောက်နေတာပြောတာမင်းတို့ငါ့ကိုလာတွေ့တော့လဲငါထက်တောင်သားနာနေပါလားကွာငါထက်တောင်မင်းတို့ကောင်းစားနေပါလားကွာဆိုတော့အမေရိကန်သမ္မတကမြင်မှာပေါ့ UK သမ္မတကလည်း UK ဝန်ကြီးချုပ်ကလည်းအဲ့လိုပဲမြင်မှာပေါ့မင်းတို့ဒုက္ခရောက်လို့ငါ့ကိုအကူအညီလက်တောင်းနေတာပြောတယ်မင်းတို့ဝှက်ထားစားထားတဲ့ပုံစံကငါတို့ UK နိုင်ငံရဲ့ဝန်ကြီးချုပ်အဆင့်လောက်ရှိတယ်ကွာတော်တော်ကွာလေနော်အဲ့တော့တော်တော်သနားစရာကောင်းမဲ့လူတွေတော်တော်သနားစရာကောင်းမဲ့လူတွေတော်တော်ကူညီစရာကောင်းတဲ့တော်တော်ကူညီချင်းစရာကောင်းတဲ့လူတွေဆိုပြီးတော့ဟိုကပါရိုက်မလွတ်လိုက်တာကံကောင်အလုံးမျက်လုံးထဲမှာမြင်ကြည့်လိုက်နော်ယူကရိန်းသမ္မတဇယ်လက်စကီးနိုင်ငံတကာခေါင်းဆောင်တွေနဲ့တွေ့တဲ့အချိန်မှာသူဘလို့ဝတ်စားလဲသူဘလို့သွားလဲသူဘလို့ပြောလဲကျွန်တော်တို့ခေါင်းဆောင်တွေအစိုးရတော်မဖြစ်သေးဘူးသူတို့ရဲ့အစိုးရလက်ပတ်တဲ့ရန်တရာသူတို့နိုင်ငံသားသွားဖို့
ကုံရစေးကိုပြည်သူလူထုစီမှာအလှခံနေရတဲ့အလှခံပြီးတော့မှဒီအစိုးရရန်တရားကိုလဲပတ်နေရတဲ့တမနာအစိုးရမဖြစ်သေးတဲ့ဖွဲ့စည်းလေးတစ်ခုကနိုင်ငံတကာခေါင်းဆောင်တွေနဲ့တွေ့တဲ့အခါမှာသူတို့နိုင်ငံတကာခေါင်းဆောင်တွေတောင်မှရှုံ့လောက်အောင်ကိုဝတ်ထားတာဗျာအဲ့ဒါတော့ဒါတော့တော်တော်ကွာဟမှုရှိမယ်အနေထားပါဗျာအဲ့တော့ကျွန်တော်ကြားဖြတ်ပြီးတော့ပုံပြင်လေးတစ်ပုတ်ပြောပြအောင်မယ်ကျွန်တော်အခုပြောပြမယ့်ပုံပြင်လေးကိုတေချာအာယုံစိုက်ပြီးတော့နားထောင်ပေးပါနော်ဒီ like ကနည်းနည်းတော့ရှိမယ်ဗျာအကျွန်တော်ကြားဖြတ်ပြီးတော့ဒီအချိန်မှာတိုက်ဆိုင်လို့ပုံပြင်လေးတစ်ပုတ်ပြောပြမယ်ပုံပြင်လေးရဲ့နာမည်ကဝီလီလီတဲ့ဟိုးရှစ်ခေတုန်းကကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒီမြန်မာပြည်သူလူထုတွေမြန်မာနိုင်ငံသားတွေရဲ့ဒီစိတ်အပန်းဖြေစရာဖျော်ဖြေစရာဆိုလို့ဒီဇက်ပွဲတွေပဲရှိတာပေါ့ဗျာဇက်ပွဲတွေဇက်တပင်တွေပဲရှိတယ်အဲ့ဒီဇက်တပင်အဖွဲတဖွဲကကျွန်တော်တို့ဒီအရန်ကိုမှမြို့နဲ့အရန်ကိုဝေးလံခေါင်းတီးတဲ့တောရွာလေးတရွာကိုအဲ့ဒီဇက်အဖွဲကရောက်ခဲ့တယ်ရောက်ခဲ့တော့ဇက်3ရက်ပေါ့နော်3ညသူတို့ကတယ်ရွာလူရွာသားတွေလည်းသူတို့ဒီ3 4 5နှစ်လောက်နေမှဇက်ပွဲလေးတစ်ခါကြည့်ရတယ်ဆိုတော့ဒီအိုးစီဘုံမောင်းလေးဒီကတုံးကနန်းဘာညာတီးနေရင်တောင်မှသူတို့အရန်တဘောကြတယ်သူတို့လက်ခုပ်လက်ဝါးအာပေါင်းအာရင်းတတန်နဲ့အားပေးလိုက်ကြတာအဲ့ဒီဇက်ပွဲသူတို့ရွာကို3ရက်ရောက်လာတယ်လေရောက်လာတော့အဲ့ဒီရွာမှာဒီဇက်တပင်ပညာကိုအယံဝါဒနာပါတဲ့เนาะဇက်ကချင်းတဲ့ဝါဒနာအယံကြီးတဲ့လူတယောက်ရှိတယ်အဲ့ဒီဇက်ပွဲပြန်သွားတော့သူကလည်းအဲ့ဒီဇက်ပွဲနောက်ကိုလိုက်သွားတယ်သူတို့ရွာကရွာသားတယောက်ဇက်ပွဲနောက်ကိုလိုက်သွားတယ်ပုံပြင်ပြောပြနေတာเนาะဇက်ပွဲနောက်ကိုလိုက်သွားတော့3နှစ်4နှစ်လောက်ကြာတဲ့အချိန်မှာအဲ့ဒီဇက်အဖွဲ့ကရွာကိုပြန်ရောက်လာရွာမှာနောက်တစ်ချိန်ဖျားပွဲလည်းပြန်ကတယ်ကတော့ဒီနှစ်ကအရင်နှစ်ကလည်းမတူတော့ဘူးအရင်တစ်ခေါက်လာတော့ကလည်းမတူတော့ဘူးဒီဇက်အဖွဲ့မှာငါတို့ရွာသားပါတယ်ဆိုပြီးတော့မှသူတို့ရွာကရောရွာနီး6ဆက်ကရောအကုန်လုံးကအရန်ကိုတအံ့တအောနဲ့လာပြီးတော့အားပေးကြတယ်ဟေးဒီနှစ်ကတော့ငါတို့ရွာသားတယောက်ပါတယ်ဟေးဒီဇက်အဖွဲ့မှာဆိုပြီးတော့လေအားလုံးကမြိုလင့်ချက်ကြီးစွာနဲ့လာပြီးတော့အားပေးကြတာပေါ့နော်ငါတို့နေသားပါတယ်ငါတို့ဒေသခံတယောက်ပါတယ်ဒီဇက်ဖွဲ့မှာမင်းသားတယောက်ပါတယ်ပေါ့ငါတို့ရွာသားမင်းသားတယောက်ပါတယ်ဆိုလာပြီးတော့အားပေးကြတယ်အားပေးကြတော့ကဲပလုံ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 ဆိုပြီးတော့မှဇက်ပွဲကလည်းထွက်ပြီးပေါ့နော်စပြီးတော့ကတော့မယ်ပေါ့ကတော့မယ်ဆိုတော့ဇက်ပွဲစထွက်တော့ကျွန်တော်တို့ညီမရိုးရာအရာဒီဖျားရှိခိုးအရင်ထွက်တယ်ဖျားရှိခိုးထွက်တော့လေသူတို့ရွာသားမပါလာသေးဘူးဘုရားရှိခိုးခွတော့မပါလာโอเคသူကဒီဇက်ပွဲနောက်လိုက်သွားတာ3နှစ်4နှစ်ရှိပြီဆိုတော့သူကနည်းနည်းဆရာကြီးဖြစ်နေပြီပေါ့မင်းသားလောက်တော့ဖြစ်နေပြီပေါ့လေမင်းသားဆိုတော့ဒီဘုရားရှိခိုးမှာဘယ်ပါမလဲပေါ့ဘုရားရှိခိုးပြီးသွားတော့ဘာထွက်ဆိုအပြိုတော်ထွက်တယ်အပြိုတော်မှာလဲသူတို့ယွာကမပါလာသေးဘူးအေးလေအပြိုတော်ဆိုတာကဒီဇက်ပညာသင်္ကာစကလေးတွေပဲထွက်မှာပေါ့လေတို့ယွာသားကအခုဆိုတော့မင်းသားဖြစ်နေလောက်ပြီဘယ်ပါမလဲပေါ့အဲ့ဒါနဲ့အပြိုတော်လည်းပြီးသွားတယ်သူတို့ရွာတာပါမလာသေးဘူးအဲ့ပြတော့ဘာလာလဲဆိုတော့ဟိုမြမတန်ဆင်လာတယ်ဗောဗျာမြမတန်ဆင်လာတော့တချင်းဆိုတယ်ဆိုရတဲ့တယောက်ပြီးတယောက်ဆိုရတဲ့တယောက်ပြီးတယောက်သူတို့ရွာတာပါမလာသေးဘူးငါတို့ရွာတာကမြမတန်ဆင်မှာလည်းမပါဘူးဆိုတော့တွေးလေး तू ကမင်းသားဖြစ်နေပြီဆိုတော့စိတ်ရှိုးမှာပါလောက်မယ်ဗောလေတဲ့ဒါနဲ့မြမတန်ဆင်ပြီးတော့စိတ်ရှိုးထွက်တယ်စိတ်ရှိုးမှာလည်းပါမလာဘူးဗျာအဲ့တော့ညတကောင်ကလည်းကြော်သွားပြီစိတ်ရှုံးမှလည်းပါမလာဘူးအေးလေသူကဒီအဆိုးအငိုတွေပဲဝါသနာပါတာဆိုတော့ပြတ်ဆက်မှမင်းသားဖြစ်နေတယ်ထင်ပါရဲ့ပေါ့အဲ့ဒါနဲ့ပြတ်ဆက်ရောက်လာရောပြတ်ဆက်တာပြီးသွားတယ်ကလေးကချသွားတယ်သူတို့ယွာတာပါမလာဘူးအော်ပြတ်ဆက်လည်းပြီးသွားပြီပြတ်ဆက်လည်းပြီးသွားပြီတကောင်လည်းကြော်သွားပြီငါတို့ယွာကဇက်ပွဲနောက်ကိုလိုက်သွားတာ3နှစ်ရှိပြီဒီကိုအခုထိသူမပါသေးဘူးဆိုတော့အော်သူကဒီကတာခုံတာဝါသနာပါတယ်ဆိုတော့နှစ်ပါးတော့မှပါမလားပေါ့နော်နှစ်ပါးတော့ကိုစောက်ကြည့်ကြပြန်တယ်နှစ်ပါးတော့မှလည်းပါမလားပြန်ဦးအဲမိုးကလည်းလင်းတော့မယ်သုံးနိုင်ရီထိုးနေပြီနှစ်ပါးတော့မှလည်းပါမလားဩဒါဆိုရင်သူကအငိုတွေအပြောတွေဒီဇက်ထုပ်တွေဝါသနာပါတဲ့လူဒါဆိုတော့သိကြပြီနောက်ပိုင်းမှာမင်းသားဖြစ်နေလောက်ပြီပေါ့ဆိုတော့နောက်ပိုင်းကိုစောက်တယ်
နောက်ပိုင်းဆောက်တော့မနက်9နာရီထိုးသွားပြီမိုးလင်းနေပြီနောက်ပိုင်းထွက်တော့အာမင်းကြီးများဖယားဘာညာဆိုပြီးတော့နောက်ပိုင်းကထွက်လာတယ်သူတို့ရွာတာပါမလာသေးဘူးပွဲကလည်းပြီးတော့မယ်သူတို့ရွာတာပါမလာသေးဘူးအဲ့တော့ငါတို့ရွာတာဘယ်မှာများပါနေလဲဗောဆိုစောက်ကြည့်တော့တိုင်းသူပြေးတာလူများတို့တွေဆိုပြီးတော့မှမောင်းတစ်ချက်ထုတ်တယ်ဒူးဆိုတော့အဲ့မှာထအော်တဲ့အတန်လေးတန်ကြားရတယ်အဲ့ဒါဘာတယ်ဆိုတော့ဝေလေလေဆိုတော့အတန်လေးကြားရတယ်အော်အဲ့မှာငါတို့ရွာတာပါတယ်ဟေးဆိုတော့လက်ခုပ်လက်ဝါးတွေတီးကြတာအဲ့တော့3-4နှစ်ကျော်ရွာကနေပျောက်သွားတဲ့ဇက်တပင်ဝါဒနာအယံပါတဲ့ရွာသားဘယ်နေရာမှာပါလာလဲဆိုတော့ဝေလေလေနေရာမှာပါလာတယ်ဒါကတိုက်ဆိုင်လို့ပုံမြင်လေးတစ်ပုဒ်ပြောပြတာပါအဲ့တော့ဒီကနေ့ကျွန်တော်တို့ဖြစ်ကလည်းအဲ့ဒီလိုဖြစ်နေတာဗျကျွန်တော်တို့ကအများကြီးမျှော်လင့်ထားတယ်ကျွန်တော်တို့အစိုးရကိုအရာရာဆွမ်းဆောင်နိုင်လိမ့်မယ်အရာရာကိုကျွန်တော်တို့ရှိကဦးဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့အများကြီးမျှော်လင့်ထားတယ်အခုကမိုးလေလင်းပြီပွဲလေပြီးတော့မယ်ဘယ်နေရာမှာပါလဲဆိုတော့ဝေလေလေနေရာမှာပါနေတယ်နော်ကျွန်တော်တို့ဖြစ်ကအဲ့ဒါလိုဖြစ်နေတာအဲ့တော့ပုံမြင်လဲဆုံးသွားပြီဆိုတော့ဒီနေ့တော့တော့ဒီလောက်ပါပဲဗျကျန်တာကျွန်တော်နောက်နေ့ဆက်ပြောကြတာပါ